Mingla package special discount shop ဒီဝရင်ဖဲဆိုတာတော့ဒီမင်္ဂလာဝစ်ဆုံးပြပွဲမင်္ဂလာအချောင်းတွေပေါ့နော်အထူးစိတ်နှုန်းနဲ့ရောင်းချပွဲလို့တမျိုးပြောလို့ရတာပေါ့နော်အဲ့တော့ဒီချက်ချွေရဲ့မင်္ဂလာပက်ကေ့ချ်တွေရှိတာပေါ့နော်ဒီပက်ကေ့ချ်တွေဝယ်ယူတဲ့သူတွေကိုစပက်ရှယ်ဒစ်ကောင့်တွေရှော့ပေးတယ်ပြီးတော့ဒီချပ်ပလန်နာတွေပေါ့နော်ဒီအောက်လက်တွေအကုန်လုံးကလည်းဒစ်ကောင့်တွေရှော့ပေးရပေါ့နော်ဒီနေ့အခမ်းအန
ပြတာထားတယ်ဒီခင်းချင်းပြတာတဲ့အပြင်ဒီချက်ထရင်ဟိုတယ်ရဲ့ပက်ကေ့ချ်တွေဝယ်ရသူတွေကဒီစကောင့်တွေပက်စပယ်ရှယ်ဘနီဖစ်တွေရမယ်အပြင်ပေါ့နော်ဒီလက်ကီဒရောအစီအစဉ်တွေမှာလည်းပါဝင်ကက်ဆယ်လို့ရပါတယ်ဒီလက်ကီဒရောအစီအစဉ်တွေမှာဆိုရင်လည်းအမတို့ဒီစိန်နှောင်းအချင်းမြင့်တဲ့ဒီစိန်လက်ဆော့အပြင်ပေါ့နော်တခြားချက်ထရင်ဟိုတယ်မှာဟာတဲခုပြီးဟန်နီမွန်းတဲခွင်းနေနောက်ပြ
heritage event တို့ start ရဲ့ပေါ့ no ဒီ forever wedding အဲသူတို့ တွေ ਆਨੇ pay at တယ် ပေါ့ no special ဒီ pre wedding package တွေ now planning service တွေ ပေါ့ no ဒါ ਇਹਨੇ ပတ်သက်ပြီး တော့ special gift တွေ လည်း ထပ် ပြီး တော့ ပေး သွား တဲ့ အစီအစဉ် အများကြီး ရှိ ပါတယ် ရှင် ဒီ အဲ့ အပြင် ပေါ့ no ဒီ ညနေ ပိုင်း ဆိုရင် 9 နာရီ နဲ့ 9 နာရီ မှာ fashion show ပေါ့ no bridal wedding show ကိုလည်း season ထားပါ ဖြစ် ပါတယ် ရှင် ဟုတ် အော်ဒါမှန်အချိန်မှာဆိုရင်တော့ဒီချက်ချွင်းရန်ဆိုရင်လည်းချက်ချွင်းပက်ကေ့ချ်ပေါ့နော်ဇင်းနှုန်းကိုအမတို့ကတာမန်ဇင်းနှုန်းနဲ့ရောင်းပေးတာပေါ့နော်ဒီပက်ကေ့ချ်အလိုက်ရောင်းပေးတယ်ဒါပေမဲ့ဒီဝက်ဒင်ဖဲတွေမှာဆိုရင်တော့ဒီဝက်ဒင်ကပယ်တွေကဝက်ဒင်ဖဲကိုရောက်လာလို့ရှိရင်ချက်ချွင်းတစ်ခုတည်းမဟုတ်တော့ဘူးသူတို့ကပရီဝက်ဒင်ဖိုတိုရှုတ်တွေအတွက်ဘုကင်တင်မလားပလန်နင်း
တဲ့ life အတွက်ပေါ့နော်နောက်ထပ်20လောက်စုမိရဲ့ဆိုတဲ့သဘောပေါ့နော်ဒီလိုမျိုးလေးတွေအကျိုး benefit တွေအများကြီးရှိပါတယ်ဒီမှာလေဟုတ်အာချက်ထွေရန်မှာဟိုဒီမင်္ဂလာဆောင်တဲ့ကပယ်တွေပေါ့နော်ဒီကတော့အမားတို့မင္ဂလာရာသီလာမယ့် ဟိုလက်ကီတော့ရမယ်အခွင့်အရေးတွေရှိတယ်အဲ့အတွက်ကြောင့်မလို့ဒီဒီကတ်စတမာတွေလည်းရသွားတယ်နောက်ပြီးတော့ဒီမှာဘွတ်ကင်တင်သွားတဲ့ကပယ်တွေလည်းသူတို့ကဆာဗစ်တွေအများကြီးရပြီးသွားတယ်ဖြစ်တဲ့ကြောင့်မလို့သူတို့ဝက်ဒင်ကာလကြရလဲစရေးချမ်းသာစွာနဲ့ဒီဝက်ဒင်ကိုပေါ့နော်
ဒီမြန်မာနိုင်ငံမှာထိတ်တန့်ဒီဇိုင်နာတွေဖြစ်တဲ့ဒီဇိုင်နာဖြူကိုအစ်စတာအော်ဒီနရီမမြင်စုပေါ့နော်စုစုကော်လက်ရှင်နောက်ပြီးတော့မြတ်ဆန္ဒမောင်းနောက်တူကေတာဝယ်ရင်စတူဒီယိုအဲကိုအောင်မြင်ချွန်စတဲ့ပေါ့နော်အဲ့ဒီဇိုင်နာဒီဇိုင်နာပူပူပြူစင်နောက်ပြီးတော့ဒီမျိုးစစ်ကေပေါ်ဖော်မန့်စ်တွေလည်းဘယ်လိုထည့်လို့ထည့်ရင်ကောင်းမလဲပေါ့နော်ကိုယ့်ရဲ့ဝယ်ရင်ဒါဆိုရ